တခါလည်းပေါ့နော်လက်တူမလေးပဲပြောတာပေါ့စိတ်ထဲမှာတော့မကောင်းပေါ့နော်ဒါမှအားမငယ်ပါဘူးစိတ်မပြေလာတဲ့ကြာရင်လေကိုကိုကိုအလုတ်ထွက်လုတ်ချင်တယ်ပေါ့နော်၎င်းချစ်ကောင်းဆိုရင်တော့စိတ်ယုံနေပါတယ်ပေါ့နော်အဲ့လိုမျိုးဝလုံးမယ်ဆိုတာစိတ်ကူးပေါ့နော်အဲ့လိုမျိုးလည်းရှိတယ်တခါလေကြာတော့ပေါ့နော်ဟူလာနှိပ်ချင်တယ်ဆိုရင်အာတော်တော်နှိပ်ပြီတယ်လင်းကားတော်မျိုးတော့ရအဲ့ဒီပတ်စံလေးနဲ့စားရတာပေါ့အဲ့ပတ်စံလေးနဲ့စားသူလည်းသူတို့ပဲမွေးတာတော့အလက်ကောင်းတော့ဒါမှမွေးခဲ့တဲ့ကသူကညာရင်မမိတာမိဘကလည်းမပြစ်လည်းမပြစ်မအောင်မိဘကဒီလိုအရွယ်လေးတွေရောက်အောင်လုပ်ပေးခဲ့တာအမေကလည်းကျေးဇူးတင်ပါနေတာတော့ဟိုအုတ်ချင်းမှာပေါ့နော်အုတ်ချင်းကနေရက်ွက်ကြီးဖြတ်ရတဲ့အခါကျတော့ဒီမှာဒီကိုရောက်ရရွှေပြည်သာထဆင်လူခင်မနေလားမနော်16ရက်ွက်ကရက်ွက်လူကြီးကိုပြောပြီးတော့စောင့်နေတာအဲအမေရှိတယ်ကဒီမှာပဲစောင့်နေပြီးတော့ပြောပြီးတော့နေတာအမေဆုံးတာတော့မားနှစ်လောက်ရှိပြီနဲ့တူလေအဖေကကြာအနှစ်30လောက်ကြော်ကြော်ဝိုင်းပေါ့နော်ဒီရက်ွက်ကြီးစပြီးတော့ဟိုတလားနှစ်လားနေပြီးတော့အဖေကအုတ်ကျင်းမလေးကလေးဖြတ်ပြီးတော့ပေါ့နော်ဟိုဟာပေါ့နေမကောင်းခဲ့တာဒီရောက်မှဆုံးတူလဲတူတော့ပဲမွေးတာတော့အလက်ကောင်းတော့ဒါမှမွေးခဲ့တဲ့ကသူကညာရင်မမိတာပြောရတာနားလဲလဲဘယ်လိုခေါ်မလဲဆိုတော့တခုခုခိုင်းလို့ရှိရင်တော့ तू စိတ်မရှိဘူးအဲ့လိုမျိုးတခုကနေနှစ်ခုပို့မကိုင်းနဲ့အဲ့လိုမျိုးအတက်ကဘယ်လောက်ရှိပါလဲ။တက်52နှစ်။သူက48။အဖေရေမေတွေကတော့အကုန်အကောင်းပေါ့။အဖေကောင်အမေကလက်အကုန်ကောင်။အမေကတော့ပြောခဲ့တာပေါ့နော်။ဟိုသူ့ဘိုင်းနံတော့ပေါ့သူစေးမှတောက်တာပေါ့။ရှိတယ်တဲ့အဲ့လိုမျိုး။မိဘကလည်းဘယ်လိုကောင်းလား။မပြစ်လည်းမပြစ်မအောင်မိဘကဒီလိုအရွယ်လေးတွေရောက်အောင်လုပ်ပေးခဲ့တာအမေကလည်းကျေးဇူးတင်ပါ။မင်းနဲ့တခါလေကြာတော့သူများတခါလေအရမ်းပေါ့နော်လက်တူမလေးပဲပြောတာပေါ့ဒါမှစိတ်ထဲမှာတော့မကောင်းပေါ့နော်ဒါမှအားမငယ်ပါဘူးတခါလေကြာတော့အဆင်မပြေလာတဲ့ကြာရင်လေဟိုဘလို့ကောင်းမလားအလုတ်ကိုအလုတ်ထွက်လုတ်ချင်တယ်ပေါ့နော်၎င်းချစ်ကောင်းဆိုရင်တော့စိတ်ယုံနေပါရဲ့ပေါ့နော်အဲ့လိုမျိုးဝင်လုတ်ဖို့ကဝင်လုတ်မယ်ဆိုတော့စိတ်ကူးပြောပါမနော်အဲ့လိုမျိုးလည်းရှိမလုတ်နိုင်တဲ့အခါကျရင်အခုဘယ်လိုခေါ်မလဲဆိုတော့တခါလေကြာတော့ပေါ့နော်ဟူလာနှိပ်ချင်တယ်ဆိုရင်အာတော်တော်နှိပ်ပြီတဲ့လင်းကားတော်မျိုးတော့ရနှိပ်အကြအိမ်မှာဟိုဆန်လို့ပါလို့တော့ဝယ်လို့ရတာပေါ့အမေမရှိတော့အော်မနိုင်တော့လောက်လေးပေါ့နော်အဲ့လိုနှိပ်တာလို့ပြူတာလို့လုတ်ပေါ့နော်အဲ့ဒီအခုအရှိလမ်းမှာလဲအဲ့မှာနေပြီးဘလို့ကောင်းလဲဆိုတော့ခလေးညီမကြီးတက်လာတဲ့ဒုနယ်နဲ့အတူနေပေးတယ်မှာနေတူမလေးပါကြည့်ပေးတယ်သူကတော့အဲ့မှာပေးတာပေါ့နော်သုံးဈေးသုံးဖို့ပတ်စံလေးပဲ5,000မျိုးပေးတယ်အဲ့ဒီပတ်စံလေးနဲ့စားရတာပေါ့အဲ့ပတ်စံလေးနဲ့စားဒီလိုပဲသွားမှာပေါ့သွားမှာပဲလေရှေ့စားရတော့တက်ကြီးတက်ကြီးတလူပဲပေါ့ခေါက်တိုက်တယ်မိကူတိုက်တယ်ခမင်းဝလာညှက်ချက်တယ်လက်နီးစုံနဲ့ညှက်လူမှုဘဏ္ဍာမှာကြောင်းမတက်ခရတဲ့ကကိုယ့်ကိုပဲအဲလေ့ကျင့်ထားတာအကုန်လုံးနော်အကုန်လုံးလေ့ကျင့်ထားမနေ့ဆို9နာရီကွာထမင်းထားချက်ဟုတ်ကလေးရောထိန်းနိုင်လားကလေးထိန်းနိုင်ငငယ်တဲ့ဝါလဲဟိုမှာပါလဲအဲလူမှုဘဏ္ဍာတက်ငယ်ကြောင်းမပေါ့နော်အဲဟိုတချို့ဟိုနေကလေးထိန်းနေနေရှိတယ်အလားလေးတွေကိုဟိုတခါကြချီချက်ပြီးထိမ့်မိအဲထမျိုးတက်ပွားပေးလို့ဟင်းနေပါလေကြံဟိုကအမာကြီးတဲ့အဲခလေးထိမ့်မိတဲ့အမာကြီးတဲ့လို့ဟင်းတစ်ခွက်ပေးလိုက်တယ်သူလိုကချမောင်ကျော်လေး900ပို့ဆိုလဲအဆင်ပြေတယ်လေဒီမှာတော့တခါလေးကြရင်လည်းဟိုပတ်စံနေလည်းပါပါရှိလို့ကြံမမဝသားလေးပါချက်စားတယ်ဝသားကြိုက်တယ်ချက်သားမကြိုက်ဘူးအခုဖြစ်ပြီးမှတော့စိတ်တက်မကြတော့ဘူးလေဟုတ်တယ်မလားရုံးရတော့မှာပေါ့မမတော့ကိုကိုတော့
အားမငယ်ပါဘူးဘာဖြစ်လို့ဆိုတော့အခုလိုကလေးတွေလည်းသူများတကာမြန်တချို့မိပါလေအောင်ပြစ်သွားလဲဆိုတော့နော်အခုမမလို့ကြပို့ပြီးတော့မှစိတ်အာတန်တယ်မမျက်နာမငယ်ဘူးတရက်ကွာလုံးကမမမခင်တဲ့လူတွေမရှိဘူးအကုန်လုံးကတရက်ကွာလုံးကလည်းခင်ကြတယ်မမလို့ညီမလို့တည်တယ်တည်တယ်လေကျမမလည်းကိုကိုကိုလေးတခါကျအင်းတော့ငါမဲတိလာရှင်နဲ့ဝလို့မရဘူးတော့ငါပါငါလို့တရားစခန်းပဲလို့ဝင်နေတာဝင်ကောင်းမလားပေါ့နော်ကိုကအဲ့လိုမျိုးစိတ်ပူတာပေါ့ညမလေးနဲ့ဆိုတော့လည်းမနေခြင်းပေါ့ကိုပါကသူ့ကိုတော့ရှာကြွရမှာပေါ့အတက်နိုင်တော့ပေါ့အော်အခုတို့မှပေါ့သူများလေးဖုန်းကြည့်တော့ line ပေါ်မှာလေးတို့အော်ကလေးတွေပြစ်ထားကြတယ်လို့တခါကြတော့မမအခုပေါ့နော်အခုတွေးပြီးတော့အော်ငါမေကတော်တော်ကောင်းပါလားဆိုပြီးတော့ငါလို့ညီမနှစ်ယောက်ပေါ့အခုလူကသူမှညာသူများတကလည်းပြစ်လည်းမပြစ်ဘူးပေါ့နော်ဒီလိုမျိုးပဲဟိုအခုတို့အသက်အခုအသက်ကြီးတဲ့အထိမွေးသွားတယ်ဆိုတော့မမအမေကမမချီးကျူးတာပေါ့နော်အဲ့လိကလေးလေးတဲ့လို့ညာနောက်ဘဝစတိုင်မှာဒီလိုအမေလိုမျိုးတွေနဲ့လည်းမတွေ့မကြုံပါတော့သူတို့အတွက်လေးတော့ဆူတောင်းပေးတာပေါ့နော်